ောက်တာကြာပြီဖြစ်တဲ့ကျွန်တော်တငယ်ချင်းထံသို့အလဲပတ်သွားရင်ကျွန်တော်တို့ငယ်စဉ်ကနာမည်ကျော်ခဲ့တဲ့အိမ်ကိုသတိတရားဖြင့်ကြည့်ရှုဖြစ်ခဲ့ပေတယ်။နာမည်ကျော်ခဲ့တဲ့ထိုအိမ်ကယခုအခါတစ်လွင်တောက်ပါတဲ့တိုက်အိမ်ကြီးဖြစ်နေခဲ့လိမ့်ပြီ။နာမည်ကျော်တယ်ဆိုတာကတခြားကြောင့်မဟုတ်ပေ။၆လလွန်၍နာမည်ကျော်ရခြင်းဖြစ်ပေတယ်။ထိုအိမ်ကကျွန်တော်တငယ်ချင်းထိထိအောင်ရဲ့အိမ်နဲ့ခြံချင်းကပ်လျက်ရှိနေကြသဖြင့်ထိုအိမ်ကြောင်းကိုသူကပိုသိပေတယ်။ထိထိခိုးပါချင်ဟာအိမ်ကိုအသက်ဆောက်လိုက်တာလား။ဟုတ်တယ်တောင်။အရင်လို၆သိလား။မ၆တော့လေ။အဲ့လူကအခုဘယ်ရောက်နေလဲ။ငါကဘလို့လို့သိမှလဲ။အယောင်ပြရချီကိုမလာတော့။တင်မြတ်တည်သွားပြီလားမသိဘူး။နင်မမိသေးလား။နေအိမ်မှာငါတို့စုပြီးစားကြကြတော့ဟာ။အိမ်သာမသွားရဲလို့ဟိုတက်တိုင်အောင်မှာရှူသွားပန်းခဲ့ရတာလေ။ငါရောပါတူလို့လဲ။ရှူဦးနဲ့သွားရတာ။ဦးချော်မြာအိမ်ကိုတော့ခတ်ပြီးထွက်ပြေးသွားတော့လွတ်သွားပြီမဲ့။ငါတို့အိမ်ကြီးချင်းတွေကတော့အယူပါတဲ့ရဲ၆တာအတော်ခံလိုက်ရတဲ့ဟာ။ညမဆိုအိမ်ခေါင်းမိုးပေါ်ကိုခဲရီနဲ့ပြစ်တယ်။သူတို့နေခဲ့တဲ့အောက်ထပ်ကပရင်ပေါက်လူမရှိပဲပွင့်နေလို့သွားမကြည့်လိုက်နဲ့။တကယ်မှငါတို့အိမ်ဘက်ကိုလှည့်ကြည့်နေတာတွေ့ရလိမ့်မယ်။နေလေနေခင်မလို့မချဖို့မထင်နဲ့နော်။ပလတ်စတစ်ဝင်ကောက်တဲ့ကောင်းလေးကိုခြောက်ထုတ်လိုက်တာ။နောက်ဖေးလမ်းကြားမှာတက်ပြီးသတိလင်းနေလို့ဆေးရုံမြန်ပို့လိုက်ရတယ်။မီတာလက်ဖက်တဲ့လျှက်စစ်ရုံကဝန်ထမ်းတယောက်ဆိုရင်ထွက်ကိုပြေးရတာ။ဟေး?လွတ်စမအောင်ဦးချော်မီးကချန်တော့မြန်မာချင်းဆိုင်အင်းကဦးတင်ငွေစီမှာအပ်ထားတယ်။မီတာလက်ဖက်ရင်ချန်နှကောင်းဖွင့်ပေးဖို့လဲအကူကြီးတောင်းထားတယ်ဟ။အင်းမီတာလက်ဖက်တဲ့သူလာတော့ဦးတင်ငွေကချန်နှကောင်းဖွင့်ပေးပြီးသူ့အိမ်ကိုခဏပြန်သွားတယ်လေ။မီတာဖက်တဲ့သူကလည်းအိမ်တကားဝါနာမှာတက်ထားတဲ့မီတာကိုဖက်နေရပေါ့။မီတာဘုံကတင်မေဦးလို့နေခဲ့တဲ့အိမ်ငန်းတကားဝါမှာလေ။ဆက်ပြောပါအောင်ဟ။အေးမီတာဖက်နေရောအိမ်ထဲကလူကြီးမြင်လိုက်လို့တန်စကားကနေချောင်းကြည့်လိုက်တဲ့။အိမ်တကားကလည်းအပြင်ကနေတော့ခတ်ထားတာလေ။ချန်နကားကလည်းတော့ခတ်ထားတာဆိုတော့တခိုးထင်လို့ကြိလိုက်မိရတဲ့အိမ်မာတဲ့လေဘင်းမှာကျိုးတန်းလန်းနဲ့တွဲလောင်းဖြစ်နေတဲ့မိန်းကလေးတယောက်ကိုမြင်လိုက်ရတဲ့လက်ထဲမှာလည်းရုပ်ကလေးတယောက်ကင်ထားတယ်လေဟာမီတာဖတ်တဲ့သူကဘာဖြစ်တာလဲဆိုပြီးအသေးချာကြည့်နေချိန်မှာပဲလေဘင်းကျိုးတန်းလန်းနဲ့မိန်းကလေးကချက်ချင်းပြောက်သွားပြီးတော့တန်စကားနားမှာရုတ်တရက်ပေါ်လာလို့ထွက်ပြေးရတာတဲ့မီတာလာဖတ်တဲ့သူကအဲ့ဒီအိမ်ကြောင်မသိဘူးထင်တယ်ဟုတ်မှာပေါ့တင်မေဦးမသေးခင်ကမီတာလာဖတ်ပြီးတင်မေဦးသေးပြီးရက်တော်ကြမှာမီတာလာဖတ်တာဆိုတော့သူလည်းဘယ်သိပါမလဲအဖေနဲ့မေဆိုရင်ခဏခဏမြင်ရတယ်တဲ့ငါတို့ကတော့အဲ့အိမ်ဘက်ကိုနေဖြစ်ဖြစ်ညဖြစ်ဖြစ်ရောင်းလို့တော့မကြည့်ဘူးညဆိုခြံထဲမှာရှောက်သွားနေရတဲ့ဟာနေအဖေနဲ့မေကမကြောက်လားအမေကကြောက်ပေမဲ့အဖေကမကြောက်ဘူးတနာနေရဟမ်နေအဖေကဘလို့ဖြစ်လို့အယူမတည်ရတနာနေရတာလဲဝေကျွေးကြောင်ဆိုပြီးတနာနေရလေအခုအိမ်အသက်ဆောက်တဲ့သူတွေစီကဘာသားမှမကြောက်အောင်လားမကြောက်ရတော့ဘူးအိမ်အိမ်ကိုဝယ်လိုက်တဲ့သူကစင်ကာပူမှာလှုပ်သွားလှုပ်နေတဲ့အင်ဂျင်နီယာတဲ့ဝယ်ထားတော့ကြာပြီဟအဲ့ရမနစ်ကမှပြန်ဆောင်လိုက်တာသူရှိမှမိသားစုတစုရှိသေးရဲ့အဲ့မိသားစုကအခုအိမ်ပိုင်ရှင်ကိုရတဲ့စင်းနဲ့ထိုးရောက်ပြီးပြေးကုန်ကြတာအခုအိမ်သက်ဆောက်ထားတဲ့သူတွေကြမှအချုပ်မခံရတော့တာဟအဲ့ကြောင့်နောက်မှပြောပြမယ်ဟေးငါတိကျင်ဟာပြောပြပါလားပြောပြပါမယ်ဆိုနေအချိန်ရတယ်မဟုတ်လားတောင်အချိန်တော့ရပါတယ်ညနေမှချိန်ရတာတခုတော့ရှိတယ်ရောက်တော့အေးအေးဆေးပေါ့ဟာအေးပါစကောင်စုပ်ငါလာမယ်ဆိုလဲကြိုပြောပါလားထမင်းကြွလို့ရတာပေါ့ထမင်းစားတာနောက်မှလာစားပါမယ်အခုကအဲ့ဒီအိမ်ချောင်းသိချင်နေပြီအော်ပြောပါမယ်ဆိုနေမှာဟာလှုပ်ဆမ်းမထိတိရဲ့သိချင်လို့ပါစိတ်ချအကုန်ပြောပြမယ်ငါဖေကိုဦးကျော်မင်းပြောပြခဲ့ရရရောချက်မှတ်မထားတာရရောထူးဆန်းတာရရောအကုန်ပြောပြမယ်တင်မဦးကအတော်ကြမ်းနေဟာပထမဆုံးဝင်လိုက်တဲ့မိသားစုလဲကြောက်လန့်ပြီးမနေရဲလို့အင်းတို့တက်ခတ်ပြီးပြစ်ထားခဲ့ရူးမတင်မဦးတေတော့ဟာငါလာကြည့်သေးတယ်လေရှာတက်လက်ထွက်ပြီးတော့တည်နေတာကြောက်ရည်ကိုလူကြီးကိုအသေးချေချောက်လို့ဗရင်းဘောက်ကနေခုံချတာခြေတော့ထပ်ပိုင်ကျိုးသွားတယ်လीအဲ့ငါသိတယ်ညီမသိသေးရရှိသေးရဲ့အတောင်းတင်မေဦးဘာကြောင့်တည်ရတယ်ဘာကြောင့်ချောက်ရတယ်ဆိုတာငါပြောပြရင်နင်အော်သွားလိမ့်မယ်နင်ကဘယ်လိုလုပ်ပြီးတည်ရတာလဲပြောပြမယ်လေငါထင်တာတော့ဟိုလူကြီးကတင်မေဦးကိုတခုခုလောက်ခဲ့လို့တင်မေဦးကအသေးအံချောက်တာဖြစ်နိုင်တယ်ငါ့ကိုပြောပြပါဟာပြောပြပါမယ်ဆိုတာဘလို့ဖြစ်နေရလဲသိရင်လို့ဟာနေဖေကိုဥကြုံမြပြောခဲ့တဲ့အကြောင်းနဲ့အဲ့ဒီအိမ်ကိုပထမဆုံးဝယ်လိုက်တဲ့မိသားစုတွေ၆လန့်ခံရတဲ့အကြောင်းပြောပြ။အဲ့ဒီအိမ်ကိုပထမဆုံးဝယ်လိုက်တဲ့သူတွေကဘောင်းနဲ့မှမခင်တာ။သူတို့၆ခံရတယ်ဆိုတာပဲသိရလေ။ဟာဒါဆိုလည်းအဆဆုံးသာပြောတော့ဟာ။အေးပါ။ငါတို့တင်မေဦး၆တဲ့အကြောင်းမှတ်မိသေးလား။ဘယ်မေးပါမလဲထိထိရဲ။ဟိုဘက်အိမ်ကတည်ရ၆တယ်ဆိုတော့ငါတို့တွေမေ့ပြီ။ခြံထဲမှာလမ်းစင်း၆လိုက်တာတင်းတင်းကြီးဆိုရင်နှာနဲ့ယူလိုက်ရတယ်လေ။ငါတော့၆တော့မဟုတ်တော့လို့ထင်တာပဲ။ဒီလောက်လုံးထည့်ပြပြီး၆တာတောင်း၆တာမဟုတ်ဘူးလို့ထင်ရင်အဲ့တော့လက်ရက်ခေါ်နေတဲ့နေမယားရှိလိုက်သွားလိုက်ပါတော့လားမလေပြောရင်ချက်သိမ်းအောင်ထားတယ်
ငါလည်းမကြောက်ပဲနေမလားတိတိယာကြောက်လို့ပဲအိမ်သာမသွားရလို့တက်တိုင်အောင်မှတေးပန်းခဲ့ရတာပေါ့ငါပြောတာနုနုကြီးသတိလက်သွားတော့သူလည်းပျောက်သွားတယ်လေနောက်တော့ငိုတန်ကြရမှာမဟုတ်လားငါထင်တာကသူတခုမှပြောချင်တာလားအကူကြီးတောင်းချင်လို့များကိုရင်ပြသလားလို့ပါအဲ့တော့ကတော့အခုလိုမတွေးမိဘူးပေါ့ဟာထေထေပြောမှကျွန်တော်အမှတ်ရလာမိတယ်ထိုနေ့ကစေတန်းဆောင်ပွဲဖြည့်ဆိုရင်၃ရက်တာလိုတော့တဲ့ဖြင့်ကျွန်တော်တို့တငယ်ချင်း၄ယောက်ထေထေရဲ့အိမ်မှာစုပြီးစားချက်ကြတယ်လက်ဖက်တော့စားလိုက်စားချက်လိုက်ဖြင့်ညတနားကြီးကြော်သွားတာကိုပဲတတိမထားမိကြပြီကျွန်တော်တို့တငယ်ချင်း၄ယောက်စားချက်ချင်းကိုခဏရက်ပြီးခြေလက်ဆန့်တဲ့အနေနဲ့ခြံထဲမှာလမ်းစင်းလျှောက်ကြတယ်အယူမှတင်မေဦးကိစ္စကိုမေ့လျော့နေကြပြီတယောက်နဲ့တယောက်နောက်ပြောင်ကြည်စင်နေကြတဲ့အချိန်မှာတစ်ဖက်ခြံမှာအတန်ကြားလိုက်ရတဲ့ဖြင့်အတန်ကြာရတော့ဗျန်တူလှည့်ကြည့်လိုက်ကြတဲ့အခါခြံစည်းရိုးမှာစိုက်ထားတဲ့ပုံရိပ်အပင်များပေါ်သို့တက်ရက်နေတဲ့မိန်းကလေးတစ်ယောက်ကိုတွေ့လိုက်ရတယ်။စပင်များပွရောင်းနေပြီးခေါင်းကတစ်ဖက်သို့ဆောင်းကရှာတက်လေထွက်နေတယ်။လက်ထဲမှာအယုတ်တယုတ်ကိုင်ထားသဖြင့်ထိုမိန်းကလေးကဆွဲချူချပြီးတော့တည်သွားတဲ့အယူမှတင်မေဦးဖြစ်ကြောင်းကျွန်တော်တို့အားလုံးသိလိုက်ရတယ်။တင်မေဦးကကျွန်တော်တို့ကိုလက်ရက်ခေါ်နေသဖြင့်ကျွန်တော်တို့လေးယောက်ထွက်ပြေးရန်ပြင်လိုက်စင်မှာနုနုကြီးကသတိလစ်သွားခဲ့တယ်အဲ့ဒီအချိန်မှာပဲပုံနေရေးပင်များကြမှာငိုတန်တက်တက်ကိုကြားလိုက်ရတယ်။ထီထီကအိမ်ပေါ်သို့တက်ပြီးသွားပြီးကျွန်တော်နဲ့ခမောင်စိုးကနုနုကြီးကိုချမ်းအောင်မှရှူထမ်းပြီးတော့အိမ်ပေါ်ကိုခေါ်သွားရတယ်။ထီထီရဲ့မိဘများနိုးလာပြီးနုနုကြီးကဝိုင်းဝန်းပြုစုတဲ့အခါမှာသတိလည်လာခဲ့တယ်။ငါတော့ခုထိကြောက်တော့မယ်။အဲ့ဒီအိမ်ကိုမဆောက်ခင်နေရာမှာဘာကြောင့်သေးရတယ်၊ဘာကြောင့်ချောက်ရတယ်ဆိုတာသိခဲ့ရတာဟာ။လှုပ်ဆံမှာဟာသိချင်လာပြီ။ခုပြောပြမယ်ငါပြောနေချိန်ချားဖြတ်ပြီးမေးတာမြန်တာမလုံးနဲ့နေပစောက်ကိုခဏပိတ်ထားအေးပါအပေါ်ရောအောက်ရောပိတ်ထားပါမယ်ပြီးရောအယောင်းမယ်လို့ခြံမမှာသာမကလမ်းဆောင်လမ်းကွာနဲ့ကားမတိုင်မှာချညာစာရိကပ်ပြီးကြော်ညာထားတဲ့အချိန်မင်းမြန်စုံစမ်းခြင်းမရှိကြဘူးမင်းမြန်စုံစမ်းစရာမလိုပဲနေမဲကျော်နေရဲ့ဥကျော်မြင့်အိမ်ကိုဝယ်ယူမဲ့သူမရှိရခြင်းကအဆင်တော့မဟုတ်ပါဘူးချင်းရင်ကောင်းရင်အိမ်များနဲ့အိမ်နောက်ဖက်ကြောချင်းကအိမ်များကညချီဆိုရင်ဦးကျော်မြင့်ရဲ့နေကိုရောင်းလို့တော့မကြည့်ကြဘူးဦးကျော်မြင့်ကိုယ်တိုင်လည်းမနေရောတာကြောင့်ရားရဲစင်းနဲ့ရောင်းချဖို့စီစဉ်ခဲ့ခြင်းဖြစ်ပါတယ်ဦးကျော်မြင့်ရဲ့နေဟာအုတ်ခံပြင်တောင်နှစ်ထပ်အိမ်ဖြစ်ပြီးပီ40ပီ60မြေကွက်မှာစောင့်လုပ်ထားပါတယ်အိမ်နောက်ကွဲသွားပြီးနောက်တကူတဲ့နေထိုင်ရင်အဖော်လေးရနားစင်ဝင်ငွေလည်းရဖို့အတွက်အယောက်ထက်ကိုအင်္ဂါတင်ထားခဲ့တယ်။ပထမဆုံးလာရောက်နေထိုင်ကြတဲ့မိသားစုကအေးချမ်းချမ်းရှိလာကြအောင်သဘောကျပေမဲ့တင်းနှစားချင်းဝပြေခင်ပြောင်းရွှေ့သွားကြတာကြောင့်နောက်ထပ်အင်္ဂါမဲ့သူကိုစောင့်မြော်ရပြန်ပါတယ်။ပထမအင်္ဂါတွေပြောင်းရွှေ့သွားပြီးနှလားကန်ကြမှာမိသားစုတစုကိုအင်္ဂါတင်လိုက်ပါတယ်။အဲ့ဒီမိသားစုကအရင်ပြောင်းရွှေ့သွားကြတဲ့မိသားစုလိုမဟုတ်ဘဲမိသားစု၃ယောက်သာရှိပါတယ်။အသက်40ကျော်အမျိုးသမီးတစ်ယောက်နဲ့တူအသက်18နှစ်အရွယ်မိန်းကလေးတစ်ယောက်သက်16နှစ်ရွယ်မိန်းကလေးတစ်ယောက်တို့နေထိုင်ကြပါတယ်မြို့သမီးအောင်မိခင်ဖြစ်ပြီးမိန်းကလေးနှစ်ယောက်နဲ့18နှစ်ရွယ်မိန်းကလေးဟာတူမဖြစ်ပြီးအသက်16နှစ်ရွယ်မိန်းကလေးကသမီးဖြစ်ပါတယ်မြို့သမီးရဲ့အမိကဒေါက်တင်တီအေးဖြစ်ပြီးတော့နေရာပြင်စီမှာအဝိထေဆိုင်ဖွင့်ထားပါတယ်ဒေါက်တင်တီအေးကစိတ်ရောဂါတဲ့သမီးကိုပြုစုဆောင်ရှောက်ဖို့တူမဖြစ်သူအေးဒီတွေကိုခေါ်ယူထားပါတယ်စိတ်ရောဂါတဲ့မိန်းကလေးကတာမန်ချိန်မှာအေးအေးဆေးဆေးနဲ့ငြိမ်သက်နေပေမဲ့စိတ်ဖောက်ပြန်လာတဲ့အခါအလွန်ဆိုးရွားလာပါတယ်။အိမ်စယောဂတဲ့မိန်းကလေးရဲ့အမိကတင်မေဦးဖြစ်ပါတယ်။အိမ်ငါးစင်ခါကအမျိုးသမီး၃ယောက်ထင်မို့အေးအေးဆေးဆေးရှိမယ်လို့ထင်မှတ်ခဲ့ပေမယ့်ပြောင်းရွှေ့လာပြီးရပိုင်တွင်စယောဂတဲ့တင်မေဦးကြောင့်ပြီးခဲ့ရလျော်တယ်။တင်မေဦးကစိတ်ဖောက်ပြန်တဲ့ချိန်မှာထိမနိုင်သိမရလောက်အောင်ဆိုးဝါးလာပါတယ်။သူ့ကိုထိန်ရတဲ့အမတဝန်းခွေအေးတီမီကလည်းအတော်တီးခံရရှာတယ်။တင်မေဦးကြောင့်တိလိုက်ရတာကြောင့်ငွေပြန်အံပြီးဆက်လက်နေထိုင်ခွင့်မပြုလိုပေမဲ့တင်မေဦးရဲ့မိခင်ဒေါက်တာတင်အေးကတောင်းပန်ပြောဆိုထားတာကြောင့်ဒေါက်တာတင်အေးရဲ့မျက်နှာကြောင့်သိခံခဲ့ရပါတယ်။ဒေါက်တာတင်အေးရဲ့မျက်နှာကြောင့်လို့ဆိုရတဲ့ဒေါက်တာတင်အေးကြောင့်လို့ပြောရပါမယ်။ဒေါက်တာခေါ်ရပေမဲ့အသက်40ကျော်သာရှိသေးတဲ့မုဆုမဒေါက်တာတင်အေးကအသားဖြူဖြူကိုလုံးကိုပေါင်းတက်တောင်တင်နေနဲ့ကြည်ကောင်းရှုကောင်းသူဖြစ်တာကြောင့်မုဆုဖို့ဦးကျော်မြင့်တယောက်တီတခိုးသဘောချနိုင်ခဲ့ပါတယ်။ဒါကြောင့်လေစိတ်ယောဂတဲ့တင်မေဦးရဲ့တံကိုဒေါ်တင်တင်အေးကြောင့်သိခံနေရခြင်းဖြစ်တယ်ဆိုတာပုံမှန်ပါလိမ့်မယ်တင်မေဦးကမွေးရပါစိတ်ယောဂနဲ့တယောက်ဖြစ်ပြီး
तू ये अत सटने हुए मा पागे युटिये ती सोंदवागे भारे पागे सोंदवाबी ना पाई मा सही वेदना बोबी सोया लागे सोया रे सोबे में चेंबी सोया ने जम हो बे सही लो मते ने का सही पक बियाबी सोया जना प्या भारे ते मेरु का पागे ओ लोन चडे ये सी आउ का अप्याम खाने आउ चेशा भारे ठाजाऊ ले अत सटने पिये नी मा तू ये पागे लसाऊ पिगे रे मुइवा यो को लगाने में छावे कोने बकवा ड्यूटिया पुई पाई ठाडा पारे नेठे भी याऊ से मशी हो रा जाओ शॉपो यान टाऊ ये और हे सुन्या भी होनाई जेरे ढा जाओ तू एटे खामा शॉप भी इया का मनोगे तू ये नबी मा प्यान ठा पी या बारे उजो मिंगा सोया ठाना तकु मा सीए जी टियाउ फि भी टाई ये सीसिया टियाउ ले फि पारे छने मा ले शा पारे सेबा वे अपेन वे को साइ ब्यू ठा बारे ऐ सेबा वे अपेन वे को တင်မေဦးဖြက်စီးပြလိုက်တဲ့နေ့ကစတင်ပြီးတင်မေဦးရဲ့ဘဝဒီကုန်းချုပ်ခရသလိုဦးကျော်မြင့်ကလည်းအိမ်မမနေရတော့ပဲကြီးခဲ့ရပါတော့တယ်ရုပ်ပြရဖြစ်တာကြောင့်စိတ်ရှိလက်ရှိအိပ်ပြလိုက်တာမနေ့စနေနေ့ကျော်မှအိယာကနိုးလာခဲ့တယ်ညနာသက်ပြီးအိရှိပရင်ပေါက်ကိုဖွင့်လိုက်တဲ့ချိန်မှာအိရှိမှာပြန်ကျန်းနေတဲ့စေပင်တွေကိုမြင်တွေ့လိုက်ရတာကြောင့်ဦးကျော်မြင့်မျက်လုံးတွေကျူးကျဲသွားပါတော့တယ်ဟာตวาบะบีไอ้ยอกโกปี้ซินลาบีติเมอูโกไล่ชาเรคาไอ้ชีตะกาปาวะมาทายบีซีเปนเนโกฉีมวะเพชซีเนียโกญีตุ้ยไล่ยาราจาวอูจอเมเตียวดอดามีดองปอกกวยตวาบารอเดงาเปนโนบาเปนโนเพชซีบียาราเลฮออูจอเมโกเปียนมะพีเวอะจิมะนั่นเนญะลงออกไซบีซุซุเยเยจีเนียติเมอูโกย้ายแนพอติเมอูทันปี้ตวาเรฉิงมาဘေးရင်ကအမျိုးသမီးတရားအဝင်လန်းရဲ့ချိနေရကြောင်းကိုရှိန်တက်လိုက်ရပါတယ်။နင်လာခဲ့။အဝင်လန်းနေရဲ့ဘေးရင်မအမျိုးသမီးအိမ်ပေါ်ပြန်တက်သွားတဲ့ချိန်မှာဦးကျော်မြင့်ကတင်မေဦးရဲ့လမ်းမောင်းရင်ကိုစုပ်ကင်ပြီးအေးတီရီအားအော်ခေါ်လိုက်ပါတယ်။အေးတီရီအေးတီရီအတန်းကြောင့်အော်ခေါ်တဲ့အချိန်အေးတီရီထွက်မလာတာကြောင့်တင်မေဦးကိုဆွဲခေါ်ပြီးအိမ်ထဲကိုဝင်သွားပါတော့တယ်။အေးတီရီဘာလို့မှမရှိကြဘူးလားကွာ။အဲ့ချိန်မှာပဲတင်မေဦးကဥကျော်မြင့်ရဲ့လက်ကိုကိုက်လိုက်ပါတယ်။အာခွေမငေါ့ကိုက်တယ်ဟာ။ညာကျင်သွားတာကြောင့်တင်မေဦးကိုထိုးချိတ်ဖို့လက်ရွေလိုက်ပေးမယ်။အရွေမမျှတာကြောင့်စိတ်လျှော့လိုက်ရပါတယ်။နင်တော့ငါလှုပ်လိုက်ရင်တည်တော့မယ်။ဥကျော်မြင့်ကအန်ကျိတ်ပြီးကျိန်ဝလိုက်တဲ့ခိုင်းတင်မေဦးကဥကျော်မြင့်ကိုစူးစက်ဆိုင်ကြည့်ပြီးအနီးမှာရှိတဲ့အချုပ်ဆက်ခုံပေါ်တင်ထားတဲ့ကကြီကိုကောက်ယူပြီးဦးကျော်မြင့်ချံကိုတလန့်ချင်းတိုးကပ်လာပါတော့တယ်။အောင်မာအယူမအလားကြီးပါလား။နေရငောက်ကက်ကြီးနဲ့ထိုးမလို့ပါလေ။ကက်ကြီးခိုင်ပြီးရုတ်တရက်ပြင်းဝင်လာတဲ့တင်မဦးရဲ့လက်ကိုဖမ်းချုပ်ပြီးကက်ကြီးကိုအမြန်လွှဲယူလိုက်ပါတယ်။အသက်ကိုရန်ရှာလာတဲ့တင်မဦးကိုတပ်ပစ်ချင်တဲ့အထိပြစ်မိပေမယ့်ဘဝနဲ့မလဲနိုင်တာကြောင့်တင်မဦးရဲ့စမင်စုကိုဆုပ်ကင်ပြီးကက်ကြီးနဲ့ညှက်ချလိုက်ပါတော့တယ်။ဘယ်လောက်တောင်ဖြစ်လာတဲ့ဟာမှငါအပင်ကိုဖျက်စီတော့နင်းစပင်ကိုလည်းဖျက်စီမယ်။ခဲကွာ။ခဲကွာ။စပင်းစုကိုဖြတ်လိုက်တာကြောင့်တင်မေဦးတယောက်ထိမနိုင်သိမရအောင်ကြမ်းပါပြီ။ဘီရိုခေါင်းနဲ့ပြေးဆောင်လိုက်။အေကန်းနဲ့ရှိပစ္စည်းတွေကိုကင်ပေါက်လိုက်လုံနေရကြောင့်ဦးကျော်မြင့်လည်းအိမ်ထဲကအမြန်ပြေးထွက်ပြီးအိမ်ပေါ်ထက်ကိုတက်သွားပါတယ်။ခဏချမ်းအေးတီရီပြန်အောင်လာပြီးတင်မေဦးကိုချက်မော်ပြီးထိမ့်လိုက်မှညစ်တက်သွားပါတော့တယ်။ညီမလေးဘာဖြစ်နေရလဲ။မမဈေးသွားနေကိုဘာလို့ရှောက်လို့နေရလဲညီမလေးရဲ့။ခေါလူရဲ့ပင်တွေကိုလည်းဖြက်စီးထားလိုက်တာခေါလူကြီးမတွေ့သေးလို့ပေါ့ဟဲ့ညီမလေးဇမင်းနေဘယောက်သွားလဲအောက်ထက်ကအေးဒီရီရဲ့တန်နဲ့တင်မေဦးအုံငိုလိုက်တဲ့တန်ကိုကြားလိုက်ရတဲ့အခါမှာဗရင်းပေါက်စီကိုပြေးပြီးတင်မေဦးရဲ့ဇမင်းကိုပြစ်ချခဲ့တဲ့နေရာကိုမှုတ်ကြည့်လိုက်ပါတယ်ခြံကားပေါဝါနီမှာခေါင်းစည်းချိုးနဲ့စူးစီးထားတဲ့လက်တထွာကြောကန်ရှိမဲ့ဇပင်စုကိုတွေးလိုက်ရတာကြောင့်အင်ပေါ်တက်ကအမြန်ဆင်းပြီးဇပင်စုကိုကောက်ပြီးတင်မေဦးဆွဲထုတ်ထားတဲ့ဆေးပင်များနေရာမှာမြုပ်ထားလိုက်ပါတယ်။အဲဒီနောက်ဆေးပင်တွေဆွဲထုတ်ထားခြင်းကိုအခုမှသိတယ်လို့နဲ့အေးတီဗီကိုလှမ်းခေါ်လိုက်ပါတယ်။အေးတီရီအေးတီရီရှင်းဦးလေးဒီမှာလာကြည့်စမ်းနေ့ညမှာတင်မေဦးလှုပ်ထားတာမဟုတ်လား။ဟုတ်ပါတယ်ဦးလေးတမိတောင်းမှမှာနော်တတိပြန်လိုက်တမိပြောလိုက်ပါမယ်ငါတော်တော်စိတ်ညစ်နေပြီ။ဦးကျော်မြင့်စိတ်ဆိုးမှန်ဆိုနဲ့အိမ်ပေါ်တက်သွားတဲ့ချိန်မှာတင်မေဦးက
ဦးချုံမင်းနောက်ကိုပြေးလိုက်သွားတာကြောင့်အေးဒီဗီတယောက်တင်မီဦးကိုအတင်းဆွဲထားလိုက်ရပါတယ်ညီမလေးမလုပ်ရဘူးလေသူ့ပင်ကိုညီမလေးဖျက်ဆီးလိုက်တော့သူ့လည်းစိတ်ဆိုးမှာပေါ့အိမ်တကားနဲ့ခေါင်းကိုစောင့်နေတဲ့တင်မီဦးကိုအေးဒီဗီကချုံမော်ပြီးအိမ်ထဲကိုခေါ်သွားပါတော့တယ်အမလီလာကြပါအောင်ညီမလေးညီမလေးလာကြပါအောင်ညီလေးခင်အိဆက်အနားယူနေတဲ့အချိန်မှာအင်းရောက်ထက်ကဆူဆူဝါဝါအော်လိုက်တန်းကြောင့်ဦးချုံမြင့်လန်နိုးလာပြီးအောက်ချက်သို့ဆင်းပြေးသွားပါတယ်ဟဲ့ဘာဖြစ်တာလဲမီးလောင်တာလားအိရှိတကားပါမှာခုံပေါက်ပြီးအော်ဟိအကူကြီးတောင်းနေအေးဒီဗီကိုတွေးလိုက်ရတာကြောင့်မီးလောင်နေတဲ့ထင်းနေအထိတ်တလန့်ဖြစ်သွားရပါတယ်မဟုတ်ဘူးညီမလေးနင်ညီမဘာဖြစ်လို့လဲအထိတ်တလန့်ဖြစ်ပြီးတကောလုံးတစက်ဆက်တုံနေရဲ့အီးတီဗီကိုကြည့်ပြီးတင်မေဦးတခုခုဖြစ်ပြီးလို့ဦးကျော်မြင့်တွေးလိုက်မိပါတယ်တင်မေဦးဘာဖြစ်လို့လဲအီးတီဗီကဦးကျော်မြင့်ကိုစကားမပြောဘဲလက်ကိုအတင်းဆွဲပြီးအိမ်ထဲကိုခေါ်သွားတာကြောင့်ဦးကျော်မြင့်လည်းဘူးမသိဘာမသိနဲ့လိုက်သွားရပါတယ်အဲ့ဒီမှာဟာဗုဒ္ဓညီမလေးဤတီဗီကအိမ်ငန်းလေးကိုလက်ညှိုးထိုးပြတာကြောင့်ကြီးလိုက်တဲ့အခါအဝလန်းနဲ့ဂျိုးနဲ့လေပင်းကိုရှစ်ပတ်ပြီးဇွဲကျိုးချတည်ဆုံနေတဲ့တင်မေဦးကိုညင်တွေးလိုက်ရပါတော့တယ်ငါလမ်းထဲကလူတွေတော့ခေါက်လာမယ်နင်ဘယ်မှမတော်နဲ့ဦးကျော်မြင့်တယောက်အိမ်ပြင်ကိုပြေးထွက်သွားပြီးအိမ်နီးချင်းတွေကိုအော်ဟစ်အကူကြီးတောင်းလာကြအောင်အကြခင်မှာပဲအိမ်နီးချင်းတွေရောက်လာကြပါတယ်တင်မေဦးဟာဇွဲကျိုးချတည်ဆုံနေတဲ့အတွက်ရဲတပ်ဖွဲ့ကိုအကြောင်းကြားရပြန်ပါတယ်နောက်ပြင်အေးတီဗီအားဒေါ်တီထံသို့အမြန်သွားပြီးအကြောင်းကြားခံရပြန်ပါတယ်တင်မေဦးရဲ့လောင်းကိုရဲတပ်ဖွဲ့ဝင်တွေကစစ်ဆေးကြပြီးအိမ်ရှင်ဖြစ်တဲ့ဦးကျော်မြင့်ကိုလည်းမေးမြန်းကြပါတယ်တင်မေဦးဟာစိတ်ဝေဒနာတဲ့တယောက်ဖြစ်ပြီးစိတ်ပေါက်ပြန်တဲ့အခါထိသိမ့်ပြီးမရနိုင်တော့အောင်စိုးဝါလုံးကြောင့်အိမ်ကြီးချင်းများကတက်ပြီးထွက်ပြေးကြပါတယ်တင်မေဦးတယောက်စိတ်ပေါက်ပြန်ပြီးသူ့ကိုယ်သူတက်ပြီးသွားရခြင်းဟာမိမိကြောင့်ဖြစ်ကောင်းနိုင်တယ်လို့ဦးကျော်မြင့်တွေးလိုက်မိပါတယ်နောက်ဆက်ပုံမှန်ဝင်ဝင်လေးရအောင်အိမ်ငောင်းမိခြင်းအတွက်နောင်တရနိုင်မိပါတယ်တင်မေဦးရဲ့ရက်လက်ပြီးမြောက်ပြီးငားရချာမှာဒေါ်တီအေးတို့ပြောင်းရွှေ့သွားကြပါတယ်ဦးကျော်မြင့်ကလည်းစပောင်းွေအပြည့်ပြန်ပြီးရဲ့ပြင်တလားစာမျိုးပဲအဲ့ဒီတလားစာကိုတင်မီဦးအတွက်အလိုတန်းပြုလုပ်ပေးဖို့ပြောဆိုပြီးပြန်ပေးလိုက်ပါတယ်တင်မီဦးဆွဲချိုးချပြီးတက်တည်ခဲ့တဲ့အတွက်နောက်ထပ်အင်ကန်ငားမဲ့သူများမရှိတော့ပါဘူးဦးချုံမြင့်ကိုယ်တိုင်အောက်ထပ်မှာအင်ကန်နေသူမဝင်ရဲဘူးမဝင်ရဲရခြင်းကညစဉ်ညတိုင်းအင်အောက်ထပ်ကနေလမ်းလျှောက်တဲ့အတန်းပစ္စည်းတွေတွန်းရွေ့တဲ့အတန်းနဲ့မြေတံကိုကြားနေရတာကြောင့်ဖြစ်ပါတယ်ရင်ကတယောက်တည်းနေထိုင်ခဲ့ပေမဲ့ကြောက်ရွံ့ခြင်းမရှိခဲ့ပါဘူးအခုခါမှာတော့အိမ်မှာဆက်လက်မနေရတော့တာကြောင့်အိမ်ရောက်မယ်လို့စိုက်မှုတ်ချိဆွဲလိုက်ရပါတော့တယ်အဖေခေါ်ဟိဖို့ကလည်းဆွေမျိုးသားချင်းများကနေစုံနေပြားမှာနေထိုင်ကြသူတွေဖြစ်တာကြောင့်လာရောက်ဖို့မလွယ်ကူကြပါဘူးလည်းနေရအတိမိတ်ဆွေတွေကိုအကူအညီတောင်းဖို့ကလည်းအကြောင်းသိနေကြသူများဖြစ်တဲ့အတွက်လာရောက်အိပ်စက်ဖို့အတွက်ညဆိုရင်အိမ်ဘက်ကိုလှမ်းကြည့်ရကြသူများဖြစ်နေရကြောင်းဘသူကမှအကူအညီတောင်းဖို့မဖြစ်နိုင်ပါဘူးတင်မေဦးတည်ဆောင်သွားပြီးရက်လေညမှာစတင်ပြီးဦးချုံမြင့်တယောက်ကောင်းမွန်စွာအိတ်ဆက်ခွင့်မရခဲ့ပါဘူးညရောက်မှကိုစိုးရိမ်လာမိတယ်ပီယူတရားခွေကိုအဆက်မပြတ်ပွင့်ထားပေမယ့်သကောင်ကျော်ရင်တက်ဆက်ခလုတ်ကအလုံးလုံးပိတ်သွားပြီးခဏကြာမှတင်းရင်လုံးမီးပြီးပိတ်သွားတတ်တယ်မီးပြတ်သွားတာကတလန်းလုံးပြက်ချင်းမဟုတ်ပဲဦးချုံမြင့်ရဲ့တင်းရင်လေးသာကပီးပြက်ချင်းဖြစ်ပါတယ်တညာလုံးအာရအောင်ခြောက်နှံပြီးမနက်9နာရီထိုးတဲ့အခါမှာမီးများပြန်လင်းလာခဲ့7နာရီကျော်မှမနက်9နာရီတွင်ဦးချုံမြင့်တယောက်အိပ်မရတာကြောင့်ငုတ်တုတ်ထိုင်ခဲ့ရပါတယ်တင်မေဦးသေဆုံးခဲ့ရ13ရက်တိုင်ခဲ့ပါပြီအိပ်ရများတွင်သကောင်ရရောက်ပြီဆိုတာနဲ့အတန်ပေးခြောက်နှံတက်တယ်ရုံမြင်ရပေမဲ့
လီကားတက်လာတဲ့ခြေတန်းလီကားဖုံးကိုထုရိုက်တဲ့အတန်းညင်းညူတဲ့အတန်းတွေကညစဉ်လုံးလုံးကြားနေရပြီးအခန်းတကာဆွဲဖွင့်တာခြေထောင်ကျိုးတွေဆွဲဖြုတ်တာနဲ့ခြောက်လန့်နေခဲ့တယ်။အခုညလဲဆက်လက်ခြောက်လန့်နေဦးမယ်ဆိုပါကမိဆွေတယောက်ရဲ့အင်ကိုခိတ္တာတော့ရောက်နေထိုင်ပြီးအင်ကိုအမြန်ရောင်းတော့မယ်လို့ဆုံးဖြတ်ထားပါတယ်။အလိုမှမဟုတ်ရင်အရေးပြန်လုံးတာကြောင့်ကျမ်းမာရေးထိခိုက်တာဖို့သာရှိပါတယ်။အင်ဘုံတက်ကိုလီကားဟောင်းအတိုင်းတက်လာတဲ့ခြေတံကိုကြားလိုက်ကလေးကအတန်မျိုးစုံပေးပြီးခြောက်လန့်တော့မှဖြစ်ကြောင်းဦးကျော်မြင့်သိနေပါပြီ။အောက်ချက်ကိုဆင်းမဲ့လီကားတစ်ခုရှိပါတယ်။အင်းထဲမှာရှိတဲ့လီကားဟာအင်းထဲမှာရှိပြီးကြံလီကားကအင်းပြင်ဘက်မှာရှိပါတယ်။အင်းပြင်ဘက်မှာရှိတဲ့လီကားဟာအင်းအောက်ချက်ကိုငှားရမ်းဖို့အတွက်ပြင်ဆင်ကလေးကအခုပြန်လဲဆောက်လုပ်ထားတဲ့လီကားဖြစ်ပါတယ်။အင်းကားများစတင်နေထိုင်ချိန်မှာအင်းထဲမှာလီကားဟောင်းကိုအသုံးပြုတော့မယ်။အပေါ်တက်ကသုံးတက်သားနဲ့အသေးပိတ်ထားလိုက်ပါတယ်။လီကားကိုဖုံးပိတ်ထားတဲ့သုံးတက်သားအားထူးနိုင်နေတဲ့အတန်းကိုချားလိုက်ရစဉ်လက်နိတ်တမီကိုလက်ထဲမှာကင်ထားပြီးအိယာဘေးမှာကလပ်ထိုင်ပေါ်မှာထိုင်ပြီးညလုံးမိတ်ပြီးကက်ဆက်မှတရားတန်းကိုနာယူနေလိုက်ပါတယ်။ကက်ဆက်ခလုတ်ပိတ်တန်ချားလိုက်ရပြီးတရားတန်ရက်သွားတဲ့အခါလက်နိတ်တမီကိုခလုတ်ဖွင့်လိုက်ပါတယ်။မကြာခင်တအင်းလုံးမီးပြတ်တော်မယ်။ရုံးကပြန်တခဲဝင်ဖို့မီးရော်သွားတာကြောင့်အားနေနေရဲ့ဓမီးမမောင်ပြပြကသာအားကိုရပါတော့မယ်9နာရီကြာတဲ့အထိခံမဲပုံမမြင်တာကြောင့်တအားကိုချွေတားတဲ့အနေနဲ့ပိတ်ချီဖွင့်ချီပြုလို့ရပါတော့တယ်ဖျောင်းနိုင်ထွင်းရင်လည်းဖျောင်းနိုင်ကိုနှိမ့်သက်တာကြောင့်လမ်းမီးရောင်တဲ့ဓမီးကသာအားကိုရပါတော့တယ်ဦးကျော်မြင့်တွေ့ထားတဲ့အတိုင်းမကြခင်ပါပဲတိန်လုံးမီးပြတ်သွားပါပြီအခန်းပြင်ပေါက်ကိုဖွင့်ထားတာကြောင့်သုံးလမ်းကျော်ရှိလမ်းမီးတိုင်းမှာမီးရောင်ကအခန်းထဲမှာဖြန့်ကျက်ထားတယ်။လမ်းမီးရောင်အနှင်းကအားနည်းနေဆိုပေမဲ့ဓာမီးထက်ဆိုင်တော့တော်ပါသေးရဲ့။လက်လိုက်ဓာမီးကိုကင်ထားရင်မြစ်တာတုပ်ကိုအတန်ထွက်ယုံများရွတ်ဆူနေစဉ်အခန်းတကားကအလိုလိုပွင့်လာပါတယ်။မျက်လုံးကိုပွင့်နေဆိုယုံများဖွင့်ကြည့်လိုက်တဲ့အခါအခန်းတကားဝမှာရက်နေတဲ့တင်မျိုးကိုညင်ထွေးလိုက်ရတာကြောင့်ဦးကျော်မြင့်ငထင်မွေးများထောင်ထားပြီးအသက်ရှူရမတဲ့ဖြစ်သွားပါတော့တယ်။ဆက်ကျိုးကြနေပြီးလက်တစ်ဖက်မှာမွေးပွားဝဝံယုံကင်ထားတဲ့တင်မင်းဝင်းမျက်လုံးများကဖြူဖွေးနေကြပါတယ်။အဲ့ဒီအချိန်မှာပဲထိုင်နေတဲ့ကလန်ထိုင်ကတင်မင်းဝင်းရဲ့နေရာတကောင်းဝါကိုအလိုလိုရွေသွားပြီးထိုင်ရမထပြီးဂရင်ပေါ်သို့ပြေးတက်လိုက်စဉ်တကောင်းဝါမှာရဲ့နေရာတင်မင်းဝင်းလည်းတက်ခွေသွားပါတယ်။အကြခင်မှာပဲဂရင်အောင်မောက်ဝန်းလျားထွက်လာတဲ့တင်မင်းဦးကိုမြင်တွေ့လိုက်ရပါတယ်ကြောက်လန့်လုံးလာကြောင်ဒူးနဲ့ဘက်ကတစက်ဆက်တုံးပြီးချွေးသီးချွေးပေါက်တွေကနှစ်ဖူးနဲ့နှစ်ထဲမှာစီးကြနေကြပါတယ်ကောင်းရင်ဘက်မှာချောင်းဟန်တန်ကြားလိုက်တာကြောင်ပရင်းပေါက်မှာကြီးလိုက်တဲ့အခါအိမ်သားရဲကထွက်လာတဲ့ထီထီအောင်ရဲ့ဖခင်ဦးစင်ရောင်ဖြစ်နေရကြောင်အားတက်သွားမိရဲ့ဦးစင်ရောင်ကိုဓမီးနဲ့အချက်ပြရန်ပြင်လိုက်ချိန်မှာဦးစင်အောင်ကအိမ်ထဲကိုဝင်သွားတာကြောင့်လက်လျှော့လိုက်ရပါတယ်။အရင်ရက်တွေကအတန်ဖြစ်တာချောင်းလန့်ခဲ့ပြီးအခုခါတော့ကိုထင်ရှားချောင်းလန့်နေပါပြီ။ဒီတိုင်းဆိုညောင်ရင်းချင်းပြေးရတော့မယ်။နောက်ကျောပမာတယောက်ယောက်ရှိနေကြောင်းသတိပြုမိလိုက်တာကြောင့်နောက်ကိုလှည့်ကြည့်လိုက်တဲ့အခါမှာဂရင်ပေါ်မှာဒူးထောင်နေတဲ့တင်မင်းဦးနဲ့ညနေချင်းဆိုင်လိုက်မိပါတော့တယ်။မလေးဗျာကဲကြောင်ရှာကလက်ထမိုက်ခံအပြင်ကိုထွက်နေပြီးဖြူဖူးတဲ့မျက်နှာနဲ့ကြည့်နေတဲ့တင်မေဦးရဲ့မျက်နှာကိုအနီးကပ်မြင်လိုက်တာနဲ့ဦးကျော်မြင့်တယောက်အသက်ကုန်းအော်ဟစ်ပြီးဗရင်းပေါက်မှအောက်ကိုခုန်ချလိုက်ပါတော့တယ်ဗရင်းပေါက်ခုန်ချတာခြေတော့ကျိုးရုံမူတော်သေးတာပေါ့ဆက်ကျိုးပြီးပါတည်သွားရင်တဲနှစ်ကောင်ပေါင်းပြီးတော့ပဲချောက်မလားတရေချင်းချင်းရင်ဖြစ်နေကြမလားမသိဘူးလင်းရတော့လေပေါက်ကရပြောရဲ့နေရာမှာဆံပဲနေဖေကိုဦးကျော်မြပြောတဲ့ဟာဆက်ပြောအောင်လေငါခုပြောခဲ့ရတွေကငါဖေကိုဦးကျော်မြပြောပြခဲ့ရပြီလေဟုတ်လားဒါဆိုရင်တင်မေဦးတရတာကိုဦးကျော်မြကြောက်ပေါ့ငါပြောတာနေရဘလို့ထင်ထားသလဲအတောင်တခြားအကြောင်းကိစ္စတခုတော့ရှိလိမ့်မထင်နဲ့အေးအဲ့ဒါပြောချင်တာဦးကျော်မြကအိမ်မရောကဒေခင်ဆက်ကြသူ့မိတ်ဆွေတယောက်ရဲ့အိမ်မှာနေတယ်
จะลาตะคาเราเอโยลาจีเอเนี่ยเอาเงินจีเมื่อส่วนงาเพียงเนื้ออุดเงินเอาพ่อขอตัวไปเงินจีเอยูโนมิตาสุพยองตัวไปอยู่ตอนนี้จ้ามาเอ็งเอาลูกถวายตัวเลยเอ็งเอาเวลาเดินมิตาสุเลยจะลาเราขามาอู้ฮะแต่ยังชอบเดินสุยไม่ได้จ้าเราเขาเลี้ยวเถอะฮะเอ็งมาเนี่ยตัวเองเปล่าเนี่ยพี่เจ้ากันเนี่ยเอาเราพี่เจ้าใส่เปล่าเลยแล้วดูคู่เอ็งตีกูสาวเดียดเรียเอ็งเอาเวลาจ่ายเลยตัวเวลาบีเอ็งกูดีใจพี่ท้าจ่ายคู่ใจกูสาวรัตน์ในหลังเวชีโอเมฮะคู่เอ็งท้าเรียตีเอชอบเลยสุราไม่ตีเป็นเวลาจ่ายละตีเอเฮ้แต่ยังชอบมันตีอันเนี่ยเว้ยละไอ้หัวหาน้าท้าหัวหางาเปลี่ยวลงไปเดียวเอ๊ะสับเปลี่ยวบ้างวะสิชูชูเนี่ยยาลูกเวลาบีเอ็งอุดยายไม่ท้าเลยเว้ยบีต้องในเราจามาคู่ใจเอ็งกูสาวด่าฮะเอ็งสาวขานี่มาเต็มเอวยามีเนี่ยตู้มาตรงวังเวชาวลายฮะตู้รู้ว่าบลูเจ้าชาวลายคู่ใจเอ็งกูสาวผู้ยังเอ็งกูพี่สิงเนี่ยยังไรเดแล้วดอมีแลเนี่ยสุลาบาลาพ่อหนี้เนี่ยเปลี่ยนบีกำมัวชูผู้เราใจเลยอาลงมาเชื่อมาแตงเงาเต็มเอวยามีเย่ตู้มาวังเกยยาวลาจาบีเอ็งว่าท่าได้ไปเชนเอตุ้ยเชนเอลูกพี่จ่าเลยฮะอุดิ่งเวียเอชเชนเอตุ้ยเชนเอลูกกิสาคุเมจิโอทุกทีเต็มเอวกาเอ็งมาปีเอเดชาดาวนากาเซบินิไซทายเนียมาตู้สเปงก็มีอุท่าเอเดเราเปลี่ยนพอบีเชียร์มีอบีพาลูกพี่ลูกลายาลาบาเดเฮ้อะไรเนี่ยภาษาลูกจ่าเลยอุดิ่งเวียเอ็งว่าท่าได้เอชเชนกูเช็คเช็คสัตว์เวบีจูจังพี่พี่ฮาราโปเอชเชนบาจิอาเลเต็มเอวยามีพี่ลากูชงเน่เฮตัวกูไล่ไล่ลาบีไว้ชาบีจ่าเลยเซฟนี่ใส่เดนี่อาลูกพี่เอาไปไหมเซฟนี่ก็ตีกงมีสุโรนี่อาดีจ่ามาตีอยู่ป่ะฮะนี่จ่าเนี่ยมีสุโรจะเป็นยูเล่ซื้อกงลาบีเลยอ่าเนี่ยเอเชียบาจีอาเนี่ยมูชงมาซื้อเดนจ่าไหมสูบีจิมเอวี่อามีเนี่ยมาตัวเองขอตัวเลยไอ้บาจีอาตาสิงคโปร์มาลุลุนี่เอเชียนี่อาเลยตัวดาวเวทาร์เองป่ะฮะยันนี่ชาวนายลาวจ่ารอเปียกลาจ่าเลยสิงอาสุเรดูเนี่ยมีมาจีเดียวเลยป่าลาเลยฮะภาษีอาเล่ร้องงานเลยมันตีเบาฮะงาเพียงในอุดเงินเงียบเลยบีฉันเองอุบดูมาเอาไม่เข้าไม่แน่งาลูกาปงนายเป็นนี่จ้าชาวจีจ้าฮะลูกสาวฮะเสียงสาวก้องเลยบีเอ๋ว่าอยากคนนายจอลูมาเลยมาเหรอเสียสุดอุลียาซีบินใส่ไทยเนี่ยมาเพียงในที่ไหนท้อไหนฮะไปจูมาแล้วติวขณะนี้เราคงไม่มาจิโอจะไม่รู้ผลบุบาลีฮะคงไม่มาจิโอละจะไม่รู้อะไรละมาบุลีฮะตัวเนี่ยปลาอะไรไม่มาจิเลยอ๋อมาเพียงในเราจะได้ถ่ายฮะเจมิวเห็นปู่เนี่ยมีมาจีอาตู้มิวพับไปงูบาลีอ๋อเหรอเจมิวว่าสกัดลงมาไม่เจอหรอกเงาเลยไม่ยอมเจ้าเลี้ยนี่แบบเท่านั้นเลยเพื่อหกบ้ามเลยตาวเอ๋ยตู้มีเนี่ยไม่เอาตู้มาวางกวนเนี่ยไม่เอาตีตัวอะไรตู้พี่เนี่ยไม่เนี่ยก้ามาไปตีตัวอะไรสุราซะกงพี่อ๋อเปล่าอะไรเปล่าสับเปล่าเลยฮะนี่ว่าฮะไปลูกพี่อ๋อแม่ไม่ตีลูกเส้นจานี่อะพี่อ๋อมาถ้าพี่อ๋อจะมาฮะนี่มาพี่อ๋อเกลี่เจมิวพาจังตีอะไรอุจอมิโอพาจังชาวาเลยสิวะลิเอลิงาเลอะเราตีชินนี่ล่ะมาทูบ่าวฮะเปียวแม่เปียวเราปู่เอ็นเลนเปียวเราก็ก้าวมาเลยตู้มาตรงวังกวยมาเอตีรียามะนัดโซตู้ดอโอก้าไกไล่ปูเปียนซีซัวเวเรติเมอูโกจีเปโบอุจอมิโอมาเกเรอุจอมิยะยอมตวากันฉิงทีติเมอูโกอิงบอร์ดมาขอท้าเรพี่รอบาเปียเลยมาพ่วยมายาลุเตฮะฮ่าอะไรลูกยามอพ่อแม่เราเด้เฮ้าล่ะวันบุ๋ยพี่อะไรสุรเฮ้าบ้ามาละทีเดียวเฮ้าบ้าเลยสุมาตัวพลอยลูกเด้เป็นนิยามเรื่องการนิยามสากลพี่อะไรงาเราไม่ยอมนี่ลูกเองงาเลยไม่ยอมสิอาสุรเอุเลจิอาเลตีจ้าวสิเซปปาวกุมีละตัวมาตัววังเวียมาตีอยู่ละฮะจะเซียวจ้าวสิชาละเอ้าพี่ละบ่งาเผื่ออุจามีพี่อะไรอะไรกงลงอ่ะเลี้ยงวัวจีเวจิเมอุเลสเป็นอพยพไรเดียนี่อ่ะตู้มาไม่เอ็ดดีเปล่าเอ็งมาไม่ชิวอุจอมียาเต็มเอวอปอดมามาตรงมาที่ยาลูกผู้จูซาร์เร่เร่อาจารย์เต็มเอวว่าอากูเซ็นพี่ไหลเต็มเอวว่าเอ็งเชิงมาใส่ผ่องนี่ไปเลยตู้อุจอมียาไม่ที่ยาลูกเลยดาวไม่เจนนัดอ่ะอุจอมียาเซ็นเป็นเรื่องพิเศษไปเลยอุจอมียาอากูเซ็นลาบีเต็มเอวเนี่ยยงเย่สังเกตพิจารณ์เต็มเอวเนี่ยอุจอมียาเนี่ยยงเย่สังเกตพิจารณ์เชื่อเองอ่ะตอกหินกูไรเอาไว้เลยมีเงี้ยเต็มเอวใส่ผ่องนี่ลูกอุจอมียาเทนี่เอเวเทน่าเร่เราดูอุจอมียาเต็มเอวเอาทักกันเองเนี่ยสวยกว่าตัวเอเด็ดเต็มเอวก็จริงเนี่ยทุโรอุจอมียาแล้วก็โชว์บีสเป็นกูพี่พี่ไล่เด็ดอุจอมียาก็ตัดเบี้ยฉันเอามือมือแม่อุจอมียาก็ตัดผมเลยรอเราบอกว่าจะให้ตัดแม่สบีตุกตุกตัดตีตัวร้ายเด็ดตุ้มยานุเรศเป็นกูพี่พี่บีเซเว่นเนี่ยใส่เดียนี่มาเมียวท้าเด็ดไอ้เซเว่นเนี่ยกูพอบีเชี่ยมาเมียวบีบุเปียวเลยเว้นบุบีเปียวนี่รอยงยาแค่ยงยาแค่แบบที่เดียว
စပင်းနီကိုရှာတာတွေ့ရတွေ့ရလားတွေ့ရပါဟဲ့စပင်းနီကငိုတိုင်းမဲ့ရှိသေးရဲ့ဟေးစပင်းနီကဆွေးမနေဘူးလားဘာမှမဖြစ်ဘူးစပင်းကိုစီးထားရေကြိုးတော့အကောင်းတိုင်းရှိသေးရဲ့ဟာဆရာဆိုတဲ့ဦးလေးကြီးကစပင်းနီကိုဘယ်နေရာမှာမြှုပ်ထားဆိုတာမသိလို့ကိုယ်တိုင်ဖော်ပေးပါလို့လဲပြောလာရောဟိုမင်းမကြီးကဆေးပင်နေဆိုင်ခဲ့တဲ့နေရာကိုသူ့ကိုယ်တိုင်တူပြီးဖော်ပေးလိုက်တာဟာထူးဆန်းလိုက်တာဟာသူကလူတွေကိုအကူအညီတောင်းတာသူ့ကိုဘယ်သူမှမကူညီကြဘူးတဲ့ခြောက်တာမဟုတ်နိုင်ပါဘူးလို့ငါပြောခဲ့တာပဲဒါဆိုတည့်ရမအဲ့ဒီအိမ်မှာမရှိတော့ဘူးပေါ့မရှိတော့ဘူးလေသူ့စပင်ကိုသူ့အမိနဲ့အမတို့ယူသွားခဲ့ရဘာတမ်းမှမကြရတော့ဘူးယုံရခက်မယုံရခက်ကြည့်ပါလားထီထီအားငါလည်းမျက်စိနဲ့တက်အမြင်လို့ယုံတာပေါ့ဟာတင်မေဦးကဥကြုံမျိုးစောင့်နေမလားမသိဘူးနော်မပြောတတ်ဘူးတရားပါတဲ့ထိညာကြည့်ထားတော့စောင့်နေစောင့်နေမှာပေါ့အေးပေါ့ဟာလောကမှာငါတို့မသိသေးတာတွေမယုံနိုင်စရာအဖြစ်အပျက်တွေအများကြီးရှိနေသေးတယ်ညနေစာစားပြီးမှပြန်ဟာငါတို့ငွေချင်းနေရာမတွေ့ရကြတော့စကားတွေပြောချင်သေးတယ်နောက်နေ့မှလာမယ်လေဟာပြီးရောကောင်းစုပ်လာမယ်ဆိုလဲကြိုပြီးဖုန်းဆက်အောင်ဘာလဲဟင်ကောင်းကောင်းချက်တာမလို့လားတကားပဲပြီးအပြင်ထွက်နေမလို့ha ha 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 ha